1983 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်15မာမို့ရာကော့မန်ဆာနှင့်အယုအစ္စမေအာဒီယာပါ16ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုခစီစဉ်ဆောင်ရွက်ပြီးတော်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမမှုတရားသူကြီးဦးသက်ဖေနှင့်တရားသူကြီးဦးတင်အောင်တို့ရှေ့တွင်မာမို့ရာကော့မန်ဆာနှင့်အယုအစ္စမေလ်အာဒီယာပါ16အမွေမှုတွင်တေသူပစ္စည်းကိုတရားရုံးကစီမံခန့်ခွဲပြီးရန်ဆွဲဆိုရာတွင်အမွေဆိုင်တဦးခပြုလုပ်ခဲ့သောစွန့်လွတ်စာတမ်းသည်ပြည့်ပြည့်ချင်းရှိမရှိနှင့်အကျိုးသက်ရောက်မှုရှိမရှိကိုထည့်သွင်းဆုံးဖြတ်နိုင်သည်တတိတခြားတရားတထုံးဆွဲရန်မလိုဆုံးဖြတ်ချက်ရာကော့အာမတ်မန်ဆာမတိမီခတည်တန်းစာရေးပြီးအမွေထိန်များခန့်ထားခဲ့သည်အမွေထိန်များအားမာမို့ရာကော့မန်ဆာအပါအဝင်အမွေဆိုင်၄ဦးကအမွေပစ္စည်းများနှင့်ပတ်သက်သည့်စွန့်လွတ်စာတမ်းတစ်ခုချုပ်ဆိုပေးခဲ့သည်မူလယုံတွင်မာမို့ရာကော့မန်ဆာကစွန့်လွတ်စာတမ်းကိုဖျားယောင်းချုပ်ဆိုခိုင်း၍တရားဝင်စာတမ်းမဟုတ်သည့်ပြင်တေသူ၏ရွှေ့ပြောင်းနိုင်သောပစ္စည်းနှင့်သာသက်ဆိုင်ပြီးမရွှေ့ပြောင်းနိုင်သောပစ္စည်းများမပါဝင်သေးသောကြောင့်အမွေခွဲဝေပေးစီလိုမှုဆွဲနိုင်သည်ဟုတင်ပြသည်အမွေထိန်နှင့်တရက်ပြိုင်အမွေဆိုင်များကစွန့်လွတ်စာတန်းသည်တရက်ဝင်စာချုပ်စာတန်းဖြစ်၍ရင်းစာတန်းသည်ပြက်ပြဲကြောင်းမောဟကြီးညာချက်မရှိသေးဘဲတရက်လိုသည်အမွေခွဲဝေပေးစီလိုမှုမဆွဲနိုင်ပါဟုထုချေသည်မူလယုံကတရက်ပြိုင်တို့၏ထုချေချက်ကိုလက်ခံကတရလိုဤအမှုကိုပယ်လိုက်သည်အယူခံတရလိုနှင့်အယူခံတရပြိုင်တို့ဤတင်ပြချက်များကိုဤအမှုတွင်တပြိုင်နှင့်ကြားနာစစ်ဆေးဆုံးဖြတ်နိုင်သည်စွန့်လွတ်စာတန်းကိုပြက်ပြဲချောင်းမွှားဟပြီးဖြတ်သိမ်းပေးရန်တရားတထုံးဆွဲဆိုရန်မလိုပေအယူခံတရလိုအတွက်တရားရုံးချုပ်ရှိနေဥမောင်မောင်6အယူခံတရားခံအတွက်1 2 4 5 6 9 10 9 10 11 12 13 14 15 16အတွက်တရားရုံးချုပ်ရှိနေမစ္စတာအင်စီစင်3အတွက်ညီသူမျှမလားတရားသူကြီးဦးသက်ဖေစုနီခိုင်မဟာမေဒင်ဘာသာဝင်ရာကော့အာမတ်မန်ဆာသည်1962ခုနှစ်ဩဂုတ်လ26ရက်နေ့တွင်တည်ဆုံးသည်မတိမီကတည်တန်းစာရေးပြီး AIRDYEY မန်ဆာ YIRDYA နှင့် SM မန်ဆာတို့အားအမွေထိန်များအဖြစ်ခန့်ထားခဲ့သည်ရာကော့အာမတ်မန်ဆာတည်ဆုံးပြီးနောက်၎င်း၏အမွေပစ္စည်းများကိုအမွေထိန် AIRDYA နှင့် EY မန်ဆာတို့ကထိန်းသိမ်းစောင့်ရှောက်ခဲ့သည်1960ခုနှစ်မေလ28ရက်နေ့တွင်မာမတ်ရာကော့မန်ဆာအပါအဝင်အမွေဆိုင်၄ဦးကအမွေပစ္စည်းများနှင့်ပတ်သက်သည့်စွန့်လွတ်စာတမ်းတစ်ခုကိုချုပ်ဆိုပေးခဲ့သည်မာမို့ရာကော့မန်ဆာကအမွေထိန်များသည်ငွေ 5,436 ကျပ်ကိုပေး၍စွန့်လွတ်စာတန်းအားလက်မှတ်ရေးထိုးခိုင်းပါသည်ကြံဝေစုကိုနောက်ခွဲပေးမည်ဟုပြောပြီးမပေးသဖြင့်ယင်းစွန့်လွတ်စာတန်းသည်တရားဝင်စာတန်းမဟုတ်ပါကွယ်လွန်သူ၏အမွေပစ္စည်းအလုံးကိုခွဲဝေခြင်းမပြုရသေးသဖြင့်ယုံမှစရင်အင်းရှင်းလင်းပြီးအမွေခွဲဝေပေးစီလိုပါသည်ဟုအကြောင်းပြ၍အမွေထိန်များနှင့်အခြားအမွေဆိုင်များအပေါ်
တရားယုံချုပ်မူလဘက်ဌာနခွဲနှင့်တရားမယုံဆိုင်ရာတွင်တရားစွဲဆိုခဲ့သည်အမွေထိန်နှင့်အမွေဆိုင်များကဆွန့်လွှတ်စာတန်းသည်တရားဝင်စာချုပ်စာတန်းဖြစ်၍ရင်းစာတန်းသည်ပြည့်ပြည့်ချောင်းမဟာကျညာချက်မရှိသေးဘဲတရားလိုသည်အမွေခွဲဝေပေးစီလိုမှုဆွဲဆိုခြင်းမပြုနိုင်ပါဆိုသည့်ထုချေချက်တရက် တင်ပြလာသောကြောင့်မူလယုံမှရှင်ထုချေချက်ကိုပနာမကောက်ချက်အနေဖြင့်ကြားနာပြီးနောက်တရက်ပြိုင်တို့၏ထုချေချက်ကိုလက်ခံကာတရက်လိုဤအမှုကိုပယ်လိုက်သည်ရှင်တို့ပယ်လိုက်သည့်ဒီဂရီကိုမမတ်ရာကိုမန်စာကမကျေနပ်၍ဤအယူခံတင်သွင်းလာခြင်းဖြစ်သည်အယူခံတရက်လိုကကွယ်လွန်သူ၏ အမွေပစ္စည်းများတွင်ရွှေ့ပြောင်းနိုင်သည့်ပစ္စည်းနှင့်မရွှေ့မပြောင်းနိုင်သည့်ပစ္စည်းများရှိရာဆွန့်လွှတ်စာတန်းမှာရွှေ့ပြောင်းနိုင်သည့်ပစ္စည်းနှင့်သာသက်ဆိုင်သဖြင့်ရှင်ဆွန့်လွှတ်စာတန်းကိုချုပ်ဆိုခဲ့သည့်အကြောင်းကြောင့်မရွှေ့မပြောင်းနိုင်သည့်အမွေပုံပစ္စည်းများကိုခွဲဝေပေးရန်တရားစွဲဆိုနိုင်ပါသည်ဟုတင်ပြသည်အယူခံတရက်ပြိုင်တို့ကမူဆွန့်လွှတ်စာတန်းတွင် အယူခံတရက်လိုကအမွေခံစားခွင့်အလုံးစုံကိုဆွန့်လွှတ်ကြောင်းဝန်ခံရေးသားထားသဖြင့်၎င်းသည်ကွယ်လွန်သူ၏အမွေဆိုင်တအူးမဟုတ်တော်၍အမွေခွဲဝေပေးစီလိုမှုမစွဲဆိုနိုင်ပါဟုတင်ပြသွားသည်အယူခံတရက်လိုကဆွန့်လွှတ်စာတန်းသည်ကွယ်လွန်သူ၏ရွှေ့ပြောင်းနိုင်သောပစ္စည်းနှင့်သာသက်ဆိုင်သည်ဟုဆွဆွဲထားရာ အယူခံတရက်ပြိုင်များကမူရွှေ့ပြောင်းနိုင်သည့်ပစ္စည်းတာမကမရွှေ့မပြောင်းနိုင်သည့်ပစ္စည်းလဲပါသည်ဟုအဆိုရှိခဲ့သည်တတ်သည်အထောက်အထားများကိုကြားနာစစ်ဆေးခြင်းမပြုရသေးသဖြင့်မည်သူ၏အဆိုပြုချက်သည်မှန်ကန်သည်ဟုယခုအချိန်၌ဆုံးဖြတ်ရန်မဖြစ်နိုင်ပေစစ်ဆေးကြားနာပြီးမှသာဆုံးဖြတ်နိုင်မည်ဖြစ်သည် ဆွန့်လွှတ်စာတန်းကိုဖျက်သိမ်းပေးရန်တရားရုံး၏အမိတ်မရှိသရွေ့ရင်းစာတန်းသည်အတီဖြစ်နေသောကြောင့်အမွေခွဲဝေပေးမှုကိုဆွဲဆိုခြင်းမပြုနိုင်ဟုဆိုကာမာမုတ်အီဘရာဟင်အရစ်နှင့်အရှာဘီဘီတစ်တိုအမှုကိုမူလယုံမှရည်ညွှန်းခဲ့သည်ထို့အမှုတွင်ကွယ်လွန်သူမသိမီကပင်အမွေဆိုင်မဟုတ်သည့် အပြင်လူအားရောင်းချခဲ့သဖြင့်အမွေမှုဆွဲဆိုသောအခါယင်းပစ္စည်းသည်တေသူကရောင်းချခဲ့သည့်ပစ္စည်းမဟုတ်ဘဲအမည်ငှားဖြင့်ထားသည့်ပစ္စည်းဖြစ်သည်ဟုဆုံးဖြတ်ရန်တောင်းဆိုခြင်းမပြုနိုင်ဟုဆုံးဖြတ်ထားခြင်းဖြစ်သည်အမွေခွဲဝေပေးစီလိုမှုတွင်အမွေထင်းအမွေဆိုင်များသာအမှုတယ်များဖြစ်ရသည်အမွေပစ္စည်းကိုလက်ရှိဖြစ်သည့် အမွေဆိုင်မဟုတ်သည့်အပြင်လူကိုအမှုတယ်အဖြစ်တရားစွဲဆိုခြင်းမပြုရသဖြင့်အပြင်လူလက်ရှိဖြစ်သည့်ပစ္စည်းနှင့်ဆက်လျင်း၍အမွေခွဲဝေပေးစီလိုမှုတွင်တတ်တာခွင့်တောင်းရန်မဖြစ်နိုင်ပေယခုအမှုမှအပြင်လူကိစ္စပြဿနာပေါ်ပေါက်ခြင်းမရှိ၍အထက်ပါစီရင်ထုံးနှင့်အကျုံးမဝင်ပေအယူခံတရက်လိုသည် ဆွန့်လွှတ်စာတန်းချုပ်ဆိုခဲ့ပြီးဖြစ်၍အမွေဆိုင်တယောက်မဟုတ်တော့ပါဆိုခြင်းမှမှန်ပါသလားဆွန့်လွှတ်စာတန်းကိုဖျားယောင်းချုပ်ဆိုခံ၍ချုပ်ပေးရသဖြင့်တရားမဝင်သည့်အပြင်မရွှေ့မပြောင်းနိုင်သောပစ္စည်းမပါသေးသောကြောင့်အမွေခွဲဝေပေးစီလိုမှုဆွဲဆိုနိုင်သည်ဆိုခြင်းမှမှန်ပါသလားဆိုသည့်ပြဿနာများကိုဤအမှုနိုင်ပင်တပြိုင်တည်း ကြားနာစစ်ဆေးဆုံးဖြတ်နိုင်သည်ဆွန့်လွှတ်စာတန်းကိုပြက်ပြဲကြောင်းမွဟပြီးဖျက်သိမ်းပေးရန်တရားတထုံးဆွဲဆိုရန်မလိုပေတမှုတည်း၌ကြားနာဆုံးဖြတ်ခြင်းဖြင့်အမှုတိုးပွားခြင်းမှလည်းကာကွယ်ရာရောက်မည်ဖြစ်သည်တို့ပါ၍မူလယုံ၏ဒီဂရီကိုပယ်ဖျက်လိုက်ပြီးအယူခံတရက်လိုဆွဲဆိုသောအမှုကိုမူလနံပါတ်အတိုင်းတရားဥပဒေနှင့်အညီ
Salat jana sisi yen nyonja lai di. Yi ayuga mu duin gongja do daya za ye gu. Nao song amu shong nai du ka bi saong ya mi. Ayuga nda ye lu bi saong ke di shong ku miya gu. Jian an yan lu ati lamma thou bi ba.